ကုမ္ပဏီကြီးနှစ်ခုရဲ့ကျောက်တူးဖော်ရေးလုပ်ငန်းကြောင့်တောင်းနဲ့ချီတဲ့လေယာဉ်မြေပျက်စီးမှုတွေနဲ့ရင်ဆိုင်နေရပြီးတောက်သုံးရည်အခက်အခဲတွေရင်ဆိုင်နေရပြီလို့ကရင်ပြည်နယ်နဲ့မွန်ပြည်နယ်ကဒေသခံတချို့ကရန်ကုန်မှာသတင်းမီဒီယာတွေနဲ့တွေ့ဆုံပြီးရင်ဖွင့်ခဲ့ပါတယ်။မွန်ပြည်နယ်ပေါင်မြို့နယ်ကအုတ်တန်တားကျေးရွာမှာ Long Life Aggregate Mining Company ကမိုင်းခွဲပြီးကျောက်လုပ်ငန်းတူးဖော်လုပ်ကင်နေမှုကြောင့်တစ်နှစ်အတွင်းလေမြေနဲ့တစ်တောပြုံးနေမှုဒဏ်တွေကိုပါရင်ဆိုင်နေရပြီလို့ပြောပြသူကကိုဇော်ထွေးပါဟုတ်ကဲ့ကျွန်တော်တို့ဒီကြောက်မိုင်းနဲ့ဒီလောင်းလိုက်ကြောက်မိုင်းနဲ့ပတ်သက်ပြီးကျောက်ကြီးရွာမှာဒီတက်တော်တွေပျက်စီးလာတယ်ဒီတက်တော်တွေပျက်စီးလာတယ်အများပိုင်းဆန်အဖျားတွေပေါ့နော်တို့ကမြေတွေဖုတ်ပြီးတော့မြေတွေဖုတ်ပြီးမိုင်းအပြင်ကချဲ့တဲ့အတွက်အရာသဲနှုံးနေမိုင်းရဲ့ဆွန့်ပစ်မြေတွေကဆန်တွေကိုစီးဆင်းလာဆန်တွေကိုစီးဆင်းပြီးတော့ကျောက်တို့လူတွေအတွက်တောက်ရီတုံးရီတွေအခက်ခဲဖြစ်လာတယ်နောက်ချောင်းကနေပြီးတော့လေယာဉ်မြေတွေကိုတုံးတဲ့ကြီးမှာလဲကျော်တို့စမ်းကြီးကောလာတဲ့အတွက်ကျော်တို့လေယာဉ်မြေအတွက်ကြီးလွန်လောင်းမှုအခက်ခဲတွေဖြစ်လာတယ်။နောက်ကျော်တို့မိုးရွှင်ခါမှာဆိုရင်ကြီးတွေကြီးပြီးတော့နှွေခါမှာဆိုရင်ကျော်တို့ကြီးချင်းညွကန်တွေအချိန်မတန်ခင်ပေါ့နော်ကြီးတွေခန့်ချောက်လာတာ။ကရင်ပြည်နယ်ဖမ်းမှာလဲတိန်တကွန်ကုမ္ပဏီကအထက်ကိုရင်တောင်ကုန်းကျေးရွာအနီးကြောက်တူးဖော်နေမှုကြောင့်လေယာဉ်ပျက်စီးမှုတွေကိုရင်ဆိုင်နေရပါပြီ။ဒါတော့ကျွန်တော်ကဘယ်လိုပြောလဲကျွန်တော်ကဟိုကြေးရပြည်သူလူတယောက်အနေနဲ့ဒီလိုမျိုးဒီလောက်အဆင့်ဟိုနောက်ဆက်လို့မဲ့အဆင့်ရတော့ပြည်သူလူတွေသဘောထားဆက်တဲ့နဲ့အညီကျွန်တော်တို့ကဟိုခံယူရမယ်ပေါ့အမှန်တိုင်းတော့ရက်စီခြင်းပြီးမထိခဲ့စီခြင်းမအောင်ဒါတစ်ချက်နောက်တစ်ချက်ကတစ်ဖက်ကလည်းအစိုးရကိုကျွန်တော်တို့ဒီတက်ဆိုင်ရာကုမ္ပဏီတွေရောတာဝန်ယူရမှာကထိခဲ့နေတာသွားတဲ့နေရာတွေအတွက်ကိုတော့ထိခဲ့နေတာမှုအတွက်ဆုံးရှုံးရတော့တာဝန်ယူပေးဖို့လိုအပ်မယ်အဲ့လိုမျိုးကတော့မတန်တဆကြီးမဖြစ်ဖ ೇನೆ နှက်မြတ်တာဖြစ်အောင်လည်းပဲကျွန်တော်တို့ဘက်ကဝင်ပြီးတော့တရားနှက်တာသာနဲ့ဝင်ရောက်ဆောင်ရွက်သွားဖို့အသင်မှာအဲ့ဒီအတွက်လည်းအစီအစဉ်ဆွဲထားပါတယ်ပြည်နယ်နှစ်ခုလုံးကဒေသခံတွေကတော့ကြောက်တူးဖော်ရေးလုပ်ငန်းကြောင့်လေပျက်စီးမှုနဲ့အတူစိန်ဆန်းရေကြောတွေပိတ်ဆို့ခဲ့တာကြောင့်နှွေစဘာစိုက်ပျိုးရေးကိုပါထိခိုက်နေပါပြီပေါင်မြို့နယ်မှာတော့ဒေသခံတွေရဲ့လက်မှတ်တွေကောက်ခံပြီးအစိုးရကို၅ကြိမ်ထပ်မင်းတင်ပြခဲ့သလိုဆန္ဒထုတ်ဖော်မှုတွေလည်းပြုလုပ်ခဲ့ပြီးတစ်နှစ်အတွင်းအကျိန်60ကျော်စတင်ခဲ့တာကြောင့်ကြောင်မိုင်းခွဲပြီးတူးဖော်ရေးလုပ်ငန်းမရက်တက်မချင်းဆန္ဒထုတ်ဖော်သွားမယ်လို့လည်းပြောဆိုခဲ့ပါတယ်